Riders တရင်ဌာနကထုတ်ပြန်လိုက်တဲ့သတင်းကိုတသက်ကအဖြစ်တင်သွင်းပေမဲ့တရားရုံးကထပ်ပြီးပယ်ချလိုက်ပါတယ်ကြော်စရာဝင်းသတင်းပေးပို့ထားပါတယ်ရှင် နိုင်ငံတော်ရှုဘချက်အုပ်ဝင်နဲ့ဆွဲချက်တင်ဖန်စီခံထားရတဲ့ရိုက်တာသတင်းဌာနကမြန်မာသတင်းတော့နှစ်ယောက်ကိုမတ်လ21ရက်နေ့မှာစေချေမြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်စစ်ဆေးရမှာတော့သတင်းတော့နှစ်ယောက်ဘက်ကလိုက်ပါဆောင်ရွက်နေတဲ့ရှင်းတွေကရိုက်တာသတင်းဌာနကထုတ်ပြန်လိုက်တဲ့အင်းင်းမှာတက်ဖြတ်မှုနဲ့ပတ်သက်ပြီးတရားရုံးတော်ကိုတသက်ခံအဖြစ်ဒုတိယကြိမ်တင်သွင်းခဲ့ပ
မယ်ဆိုလို့ရှိရင်နောက်လာမဲ့ဒီ expert witness ပေါ့နော်ဒီသိပ္ပံကျွမ်းကျင်သူအရာရှိနဲ့ပဲဟိုတင်ဖို့အတွက်ပြောတယ်ဒီဟာကလည်းဒီ electronic ကလည်းဒီကျွမ်းကျင်သူကတိုက်စစ်ပြီးတော့မှမတန်းတင်ဖို့တော့လက်ခံနိုင်မယ်ဆိုတော့ဒါမှဒီကိစ္စလေဒီ website ပေါ်မှာဒီသတင်းရှိတယ်ဆိုတော့အကလုံးလဲ obvious ဖြစ်နေပြီအဲ့လိုမျိုးသိနေတဲ့အချိန်မှာဒီတရားဥပဒေတွေကဟိုဥစားပေါ့နော်ဒီ complaint တွေအများကြီးပြန်တက်လို့ရအောင်ဟိုအခြေအနေတွေဖြစ်နေတာရောအဲ့ဒါရောဗာတရားဥပဒေအားနည်းချက်လို့ပြောလို့ရလားဗျာအဲတချို့တတိကံသွင်းတဲ့ခါတွေမှာတော့ဟိုတတိကံဥပဒေမှာပြဋ္ဌာန်းချက်တချို့တော့ရှိတာပေါ့နော်အဲ့ဒီဟာနဲ့နောက်ပိုင်းဒီ2015မှာလည်းတတိကံဥပဒေပြင်ဆင်တဲ့ဥပဒေကလည်းထပ်ပြီးတော့ပြဋ္ဌာန်းထားတယ်ဆိုတော့ဟာကြတော့အဲ့ဒီဟာတွေနဲ့အညီပဲတင်သွင်းပြမှာပေါ့အဲ့တော့ဒီဟာဒီရုံးတော်ရဲ့စဉ်းစားချက်ကတော့ဒီ electronic evidence ဖြစ်တဲ့အတွက်ဒီကျွမ်းကျင်တဲ့လူနဲ့တင်တာကပိုသင့်တော်မှုဆိုတော့စဉ်းစားချက်မျိုးဖြစ်နိုင်တယ်ပေါ့ဒီတစ်ပတ်ရုံးချိန်မှာတော့သတင်းတော့ကိုဝါလုံးအင်ကိုဝင်ရောက်ရှာဖွေရမှာပစ္စည်းတွေပေးရလိုက်တဲ့ကိုဝါလုံးရဲ့ညီတော်ဆက်သူတူရအောင်နဲ့ကိုကျော်စိုးဦးတက်ခိုခဲ့တဲ့ဟိုတယ်မှာဝင်ရောက်ရှာဖွေရမှာရှာဖွေတက်တဲ့အဖြစ်ပါဝင်ခဲ့တဲ့ဥပြည်ငင်းတို့ကိုစစ်ဆေးခဲ့တာပါဒီကနေ့ကိုဝါလုံးရဲ့ကယ်ရက်တာနဲ့ပတ်သက်လို့ပါလေဒီလူပြတ်တဲ့သူအကိုပဲဖြစ်သွားလဲသူကဒီလူပြတ်တဲ့တက်ဒီလူပြတ်တဲ့ဒီအဲမှောင်ပဲကိုဝါလုံးရဲ့ကယ်ရက်တာပေါ့ကိုဝါလုံးတကယ်တော့ witness တွေကျွန်တော်ခေါ်တာတကယ်ဆိုရင်တော့ခမရအနေနဲ့ကြည့်တယ်ဝိသတရားပါပေါ့ဗျာဒါပေမဲ့တီလိုပြတဲ့တည်နေတယ်ပါပဲကိုကပဲတရားတော့သူရဲ့အကျင့်စာရေးတက်ပတ်သက်လို့နောက်တစ်ခါငယ်ငယ်ရာအဲ့ဒီတန်တူအဖွဲ့စည်းတွေပါတယ်ဆက်ပြီးမရှိတဲ့ကြောင့်အဲ့ဒါကြီးကျွန်တော်တင်သွားတယ်ကျွန်တော်ပေါ့မှာအဲ့မှာလည်းသူရလာတယ်သူကိုရှိပါတယ်အဲ့ဒါကတော့ဒီပြောသွားတာကသူ့အိမ်ကိုရှာတဲ့အခါမှာကျွန်တော်ဆက်ဆံတာမပါရှာဖွေတဲ့ဝန်ထမ်းမပါဘူးရှာရင်ဆက်လက်ဒီကိစ္စလေးရတယ်သူတို့ရတယ်ကျောင်းသားတို့မိလိုက်တယ်ခါလာပေါ်လာပါ။ဒါမဲ့ယုံချင်းကိုတော့ match လာ session ကိုတက်မှန်ချင်းဆိုလိုက်ပြီးအခုယုံချင်းဒီတက်တဲ့စုစုပေါင်း14ဦးစစ်ဆေးပြီးပြီလို့သိရပါဗျ။ကျွန်တော်ကျော်ဇော်ဝင်းပါ